ဒီကောင်မလေးကိုလာပြီးစောတဲ့သူတိုင်းမလောက်သားလောက်အောင်ကိုအရိုက်ခံရမှာတေးကြပါတယ်။ဒါပေမဲ့လည်းចောင်းကလူမိုက်တွေကတော့ဒါကိုမယုံကြည်ပဲသူမရလမ်းကိုပိတ်ဆို့ထားကြတာပေါ့။ကောင်မလေးကတော့တီတီငင်ငင်ပဲလမ်းဖေပေးဖို့ပြောခဲ့ပေမဲ့သူတို့ကတော့နောက်ဆုံးမဲ့ပုံမပြပါဘူး။သူမဟာခြေလမ်းအနှဲငယ်နောက်ဆုတ်လိုက်ပြီးနောက်မြေဖြူခဲတခဲကိုရှေ့သို့ပြင်းထန်စွာပစ်ပေါက်လိုက်ပါတယ်။လူမိုက်ကောင်လေးကတော့တီတီလေးရှောင်တိန်နိုင်ခဲ့ပေမဲ့သူ့နောက်ကမှန်ပေါင်ကတော့တစစီကွဲသွားခဲ့ပါပြီ။အားလုံးလည်းကြောက်လန့်ပြီးတုန်လှုပ်သွားကြတာပေါ့။ကောင်မလေးကတော့နောက်ထပ်မြေဖြူတခဲကိုထပ်မံကောက်ယူပြီးခြေလဲမှန်မှန်နဲ့ရှေ့တိုးလာတဲ့အခါမှာတော့လူမိုက်တိုက်ဟာကြောက်လန့်တကြားနဲ့လူစုခွဲပြီးထပ်ပြေးသွားကြပါတော့တယ်။နောက်ပိုင်းမှာတော့သူတို့ဟာကောင်မလေးကိုတင်ငန်းစာပေးဖို့အတွက်တခြားကောင်လေးတယောက်ကိုတွားပြီးအကူအညီတောင်းကြပါတယ်။ကောင်မလေးလေးတငယ်ချင်းကတော့သူတို့ပြောနေတာတွေကိုကြားသွားပြီးကောင်မလေးကိုအကြောင်းစုံဖုံးဆက်ပြောပြလိုက်တာပေါ့။အဲ့ဒီအချိန်မှာပဲဖန်ကောလီလုံးလေးတစ်လုံးဟာကောင်မလေးရဲ့ချက်လောက်နာကိုလင့်လာခဲ့ပြီးကောင်လေးကလည်းအဲ့ဒါကိုကောက်ဖို့ရှောင်လာခဲ့ပါတယ်။ကောင်လေးဟာသူမကိုကောက်ချစ်တဲ့နီးနဲ့လာတိုက်ခိုက်တော့မယ်လို့ထင်မှတ်ပြီးကောင်မလေးကသူ့ကိုဖမ်းဆွဲကမြေပြင်ပေါ်သို့အိုင်းပြင်းပြင်းနဲ့လွှဲပစ်လိုက်ပါတော့တယ်။ကောင်လေးလည်းတကူလုံးထန်ရအနာတရတွေရရှိသွားခဲ့ရပါတယ်။ဒီတစ်ချိန်မှာတော့ကောင်မလေးဟာမပတ်သက်တဲ့သူတယောက်ကိုတွားပြီးပတ်သက်မိလိုက်တာပဲဖြစ်ပါတယ်။ကောင်လေးဟာစိတ်နာသွားပြီးသူမကိုကလေးစားချေဖို့အတွက်ပြောင်းရွှေ့တဲ့အစီအစဉ်တွေကိုစတင်ပါတော့တယ်။အဲ့ဒီညမှာပဲသူဟာစာတင်ခွင့်ထဲကလျှက်စစ်မီးတွေကိုတမင်တကာဖျောက်တောက်လိုက်ပြီးပြတင်းပေါက်မှာတရေမျက်နှာမုံတစ်ခုကိုချိတ်ဆွဲထားလိုက်ပါတယ်။အတန်းပေါ်တွေအားလုံးကြောက်လန့်တကြားနဲ့ထပ်ပြေးကုန်ကြပြီးနဲ့ကောင်မလေးတယောက်ထဲကတော့လုံးဝတည်ငြိမ်နေစေပါပဲ။သူမဟာပြတင်းပေါက်ကိုဖွင့်လိုက်ပြီးမျက်နှာမုံကိုဖြုတ်ကအပေါ်ကိုမောက်ကြည့်လိုက်တဲ့အခါမှာတော့အရာအားလုံးကိုရိပ်မိသွားပါတော့တယ်။ဒါပေမဲ့လည်းကောင်လေးကတော့ဒီလောက်တင်နေအားမရသေးပါဘူး။သူဟာကောင်မလေးရဲ့နောက်မှာမှုန့်တွေထည့်ထားတဲ့မိုးပြန်ပူပေါင်းတစ်လုံးကိုတိတ်တဆိတ်ကတ်ထားလိုက်ပြီးသူမထိုင်ချလိုက်တဲ့အချိန်မှာပေါက်ကွဲသွားအောင်စီစဉ်ထားခဲ့တာပါ။ဒါပေမဲ့လည်းကောင်မလေးကသူ့ရဲ့လွှဲကွက်ကိုကြိုတင်သိရှိနေခဲ့ပြီးမိုးပြန်ပူပေါင်းကိုအလွယ်တကူပဲဖယ်ရှားပစ်လိုက်ပါတယ်။ဒီနောက်မှာတော့ကောင်လေးဟာပို့ပြီးတော့စိုးရတဲ့အစီအစဉ်တွေကိုထပ်မံကြံစီပါတော့တယ်။ကောင်မလေးတန့်ရှင်းကန်းသွားနေတဲ့အချိန်မှာသူဟာတကားဝမှာကော်တိတ်အကြီးတွေကိုကတ်ထားပြီးသူမရဲ့မျက်လုံးတွေကိုကတ်သွားအောင်ကြံစီခဲ့ပါတယ်။ဒါပေမဲ့လည်းကောင်မလေးကသူ့ရဲ့ထောင်ချောက်ထဲကိုမကြရောက်ခဲ့ပါဘူး။နောက်ဆုံးစိတ်ကူးတွေကုန်ခန်းသွားတဲ့အခါမှာတော့ကောင်လေးကသူ့ရဲ့နောက်ဆုံးလွှဲကွက်ကိုအသုံးပြုပါတော့တယ်။စာသင်ခန်းထဲမှာဘယ်သူမှမရှိတဲ့အချိန်မှာသူဟာသူ့ရဲ့လက်ကင်ဖုံးကိုကောင်မလေးရဲ့စာခွဲခုံပေါ်မှာတင်ထားခဲ့ပါတယ်။အတန်းတက်နေတဲ့အချိန်မှာဖုံးမြင်လာခင်ပြီးဆီယာမရဲ့စာသင်ကြားမှုကိုအနှောင့်အယှက်ဖြစ်စေခဲ့တာပေါ့။ရလက်အနေနဲ့ကောင်မလေးဟာစူပူကြီးမောင်းခြင်းကိုခံရပါတယ်။သူမအနေနဲ့ဒီလိုမျိုးမှုစစ်ဆန်မှုတွေကိုဆက်ပြီးတဲဆန်မနိုင်တော့တဲ့အတွက်ပြန်လဲတိုက်ခိုက်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။သူမဟာအဲ့ဒီကောင်လေးအသုံးပြုခဲ့တဲ့လွှဲကွက်တွေကိုပဲသူ့အပေါ်ပြန်လဲအသုံးပြုပါတယ်။ကောင်လေးကတော့တတိမထားမိပဲလွှဲကွက်တိုင်းမှာအမိအမခံလိုက်ရတာပေါ့။နောက်ဆုံးမှာတော့ကောင်မလေးဟာယောက်ျားလေးတန့်ရှင်းခန်းအဝေးမှာကော်တိတ်တွေကိုကတ်ထားပြီးမီးတွေကိုပိတ်ကကောင်လေးရဲ့ရှေ့တဲ့ကိုတရေမျက်နှာမုံတစ်ခုပစ်ချလိုက်ပါတယ်။လန့်ပြတ်ပါတဲ့ကောင်လေးဟာအပြင်ကိုအပြေးလားထွက်လာခဲ့ပြီးကောင်မလေးပြင်ဆင်ထားတဲ့ကော်တိတ်တွေနဲ့အရှင်ကင်းစွာတိုက်ခိုက်နေပါတော့တယ်။